မင်္ဂလာပါဒီနေ့သင်ကြားမယ့်သင်ခန်းစာကတော့ Grade 11ဇီဝဗေဒသင်ယူဟောင်း Chapter 6 Nutrition အခန်းရဲ့စာမျက်နှာ82မှာရှိတဲ့ Animal Nutrition ခေါင်းစဉ်အောက်က Feeding Method in Protozoan ဆိုတဲ့သင်ခန်းစာကိုသင်ကြားသွားမှာပဲဖြစ်ပါတယ်အခုဆိုရင် Chapter 6ရဲ့ Plant Nutrition အပိုင်းကိုလေ့လာခဲ့ပြီးဖြစ်တဲ့အတွက်ကြောင့်နောက်တစ်ပိုင်းဖြစ်တဲ့ Animal Nutrition အပိုင်းကိုဆက်လက်လေ့လာကြမယ်သရဝရရဲ့အာဟာရပြုမှုဟာအပင်ရဲ့အာဟာရပြုမှုနဲ့လုံးဝကွဲပြားပါတယ်။အပင်တွေက photosynthesis နီးနဲ့သူတို့ရဲ့ကိုယ်ပိုင်အစာကိုချက်လုံနိုင်တော့လဲပဲသရဝရတွေကကြတော့အဲ့လိုလုံနိုင်စွမ်းမရှိဘူး။ဒါကြောင့်သရဝရတွေအာဟာရပြုတဲ့အခါမှာအပင်နဲ့အခြားသတ္တဝါတွေကိုစားသုံးပြီးတော့အာဟာရပြုကြတယ်။အဲ့ဒီနေရာမှာပင်ကိုစားပြီးတော့အာဟာရပြုတဲ့သရဝရတွေရှိတယ်အသားစားပြီးတော့အာဟာရပြုတဲ့သတ္တဝါတွေရှိတယ်။အပင်ရောအသားရောစားပြီးတော့အာဟာရပြုတဲ့သတ္တဝါတွေလည်းရှိ။အပင်ကိုပဲစားစားအခြားသတ္တဝါကိုပဲစားစားအဓိကကတော့အဲ့ဒီအပင်နဲ့သတ္တဝါတွေမှာရှိတဲ့ organic compounds ကိုလိုအပ်လို့စားတာပဲဖြစ်ပါတယ်။သတ္တဝါတွေကသူတို့အတွက်လိုအပ်တဲ့ organic compounds တွေကိုကိုယ်တိုင်မထုတ်လုပ်နိုင်တဲ့အတွက်ကြောင့်သူများကထုတ်လုပ်ထားတယ်ဒါမှမဟုတ်သူများခန္ဓာကိုယ်ထဲမှာရှိနေတဲ့organic compounds တွေကိုစားသုံးပြီးတော့အာဟာရပြုကြရပါတယ်။အဲ့ဒီ organic compound တွေက proteins တို့ fats တို့ carbohydrates တို့ vitamins တို့နောက်ထပ် organic compound တွေအများကြီးရှိပြီးတယ်။ဆိုတော့ဒီလိုမျိုးသူတစ်ပါးကိုစားတောက်ပြီးတော့အာဟာရပြုတဲ့ဖြစ်စဉ်ကို heterotrophic nutrition မျိုးကိုစားတောက်ပြီးတော့အာဟာရပြုခြင်းလို့ခေါ်တယ်။ဒါကတော့ရဲ့အာဟာရပြုခြင်းလို့ပြောတဲ့အခါမှာအနည်းဆက်ဆုံးမြင်သာထင်သာရှိတာကတော့လူသားတွေရဲ့အာဟာရပြုခြင်းပါ။ဒါပေမဲ့လူသားတွေရဲ့အာဟာရပြုခြင်းလို့ပြောလိုက်တဲ့အခါမှာလဲခလေးတို့သိမှာကပါးစပ်ကနေအစာစားတယ်ခန္ဓာကိုယ်တွေကိုဖြတ်သန်းသွားမယ်စုံကနေပြီးတော့အညစ်အကြေးဆွတ်လိုက်မယ်စတဲ့အဖြစ်ရေပူရလောက်ပဲသိကြတာဖြစ်ပါတယ်။တကယ်တမ်းမှာတော့ဆရာဒီ nutrition အခန်းရဲ့ဆက်စားခြင်းမှာပြောခဲ့တယ်လို့ပဲအာဟာရပြုခြင်းဆိုတဲ့လုပ်ငန်းစဉ်ဟာတိကျပြီးတော့ရှုပ်ထွေးတဲ့လုပ်ငန်းစဉ်တွေအများကြီးပါဝင်ပတ်သက်တယ်။လူတွေဟာသရဝါလောကမှာအစင့်မြင့်ဆုံးသရဝါတွေဖြစ်တဲ့အတွက်ကြောင့်ဒီလူသားတွေရဲ့အစာအာဟာရပြုတဲ့ဖြစ်စဉ်ဟာလေအများကြီးပိုပြီးတော့ရှုပ်ထွေးတယ်။အဲ့တော့လူသားတွေရဲ့ရှုပ်ထွေးတဲ့အာဟာရပြုခြင်းအကြောင်းကိုမလေ့လာခင်ဟာတက်ရှိလောကထဲမှာရှိပြီးတော့ရိုးရှင်းတဲ့တက်ရှိလေးရဲ့စားသောက်အာဟာရပြုတဲ့ဖြစ်စဉ်လေးကိုအရင်လေ့လာကြည့်လိုက်မယ်။ဒီအကြောင်းအရာလေးကိုလေ့လာလိုက်လို့ကလေးတို့နားလည်သွားပြီဆိုရင်လူသားတွေရဲ့အာဟာရပြုခြင်းအကြောင်းကိုလေ့လာတဲ့အခါမှာအများကြီးအထောက်အကူပြုမယ်။နားလည်ရပို့ပြီးတော့လွယ်သွားမယ်အရင်ဆုံးအဲ့ဒီတက်ရှိလေးရဲ့အကြောင်းကိုဆရာကတည်းကနည်းနည်းဖြည့်ဆွတ်ပြီးတော့ပြောချင်တယ်အဲ့တော့ living organism ဆိုတဲ့တက်ရှိအဲ့ဒီတက်ရှိတွေကိုဆရာတို့က domain သုံးခုခွဲကြလို့ရ3 domains ပေါ့ domain သုံးခုခွဲကြလိုက်တဲ့အခါ archaea bacteria နဲ့ eukarya ဆိုပြီးတော့ domain သုံးခုရလာတယ်ဒီ domain သုံးခုကိုမှဆရာတို့ကထပ်ခွဲတဲ့အခါ6 kingdoms လို့ခေါ်တဲ့ kingdom ကြီး6ခုထပ်ရလာတယ်။အဲ့ဒီမှာမှာ archaea ရဲ့အောက်မှာ archaebacteria ဆိုတဲ့ kingdom ဖြစ်တယ်။ bacteria ရဲ့အောက်မှာကျတော့ eubacteria ဆိုတဲ့ kingdom ဖြစ်တယ်။ဒီ domain တစ်ခုချင်းစီရဲ့အောက်မှာ kingdom တစ်ခုချင်းစီထပ်ပြီးတော့ရှိတယ်။ဒါပေမဲ့ဒီဘက်မှာရှိတဲ့ eukarya မှာကျတော့သူ့ရဲ့အောက်မှာ kingdoms 4ခု꿰သွားတယ်။ protista ရဲ့ fungi ရဲ့plantae ရဲ့ animalia ဒီ kingdom တစ်ခုချင်းစီမှာတမှုထိုးကြတဲ့၊ကွဲပြားတဲ့ဝိသေသလက္ခဏာတည်တည်ရှိကြတယ်။ဒါပေမဲ့ဆရာကတော့ဒီမှာသင်ခန်းစာရဲ့လိုအပ်ချက်ညာတူညီတဲ့အကြောင်းညာဒီသူတို့တွေရဲ့တူညီတဲ့အချက်လေးကိုပြောပြမယ်။ Archaebacteria နဲ့ Eubacteria တွေဟာ unicellular organism တွေဖြစ်ပါတယ်။ unicellular ဆိုတာကဆဲတစ်လုံးနဲ့တိစောက်ထားတဲ့သက်ရှိတွေပေါ့။Archaebacteria ထဲမှာရှိတဲ့သက်ရှိတွေက Eubacteria ကိန်းနန်းထဲမှာရှိတဲ့သက်ရှိတွေရောအကုန်လုံးဒီ unicellular ဆဲတစ်လုံးနဲ့ဖွဲ့စည်းထားတဲ့တိစောက်ထားတဲ့သက်ရှိတွေဖြစ်တယ်။ဆဲတစ်လုံးနဲ့တိစောက်ထားတဲ့ပြင်အဲ့ဒီ cells ထဲမှာ nucleus membrane မရှိတဲ့အတွက်ကြောင့် nucleus ဆိုပြီးတော့တိတိကျကျပြက်ပြက်သားသားပြီးပြီးပြင်းပြင်းမရှိပါဘူး။အဲ့ဒီလိုမျိုး nucleus ပြီးပြီးပြင်းပြင်းမရှိတဲ့ cells တွေကိုဆရာတို့က prokaryotic cell လို့ခေါ်တယ်ဒီဘက်မှာကြတော့ protista က unicellular ဖြစ်ပြီးတော့
plant animal multicellular ဖြစ် multicellular ဆိုတာက cells တွေအများကြီးနဲ့ ဖွဲ့စည်းထားတာ protista ကကြတော့ cell တစ်လုံးနဲ့ ဖွဲ့စည်းထားတာ မတူဘူး ဒါပေမဲ့ သွားတူတဲ့အချက်ကဘာလဲဆိုတော့ unicellular ဖြစ်တဲ့ protista မှာရော multicellular ဖြစ်တဲ့ fungi ရယ် plant တွေ animalia တို့မှာ nucleus ပါရှိတာဖြစ်ပါတယ် ဒါကြောင့် သူတို့ကိုဆရာတို့က eukaryotic cell လို့ခေါ်တယ် ဆိုတော့ animalia ရယ် plant တွေ ရယ် fungi ရယ် nucleus ပါရှိတဲ့ cell များစွာနဲ့ ဖွဲ့စည်းထားတဲ့ သက်ရှိတွေဖြစ်ပြီးတော့ protista ကကြတော့ nucleus ပါရှိတဲ့ cell တစ်လုံးနဲ့ တည်ဆောက်ထားတဲ့ သက်ရှိတွေဖြစ်တယ် animalia ဆိုတာက လူနဲ့တိရစ္ဆာန်တွေ ပါဝင်တဲ့ kingdom ဖြစ်တယ် plant တွေ ကကြတော့ အပင်တွေ ပါဝင်တဲ့ kingdom fungi ကတော့ မှိုတွေ ပါဝင်တယ် ဒါကြောင့်မို့လို့ မှိုတွေကို အပင်လို့ပြောလို့မရဘူး မှိုတွေသည် သူတို့ရဲ့ kingdom တသက်တခု တည်တံ့တည်ရှိတယ် နော် အဲ့တော့ ကလေးတို့သိရမှာက မှိုသည် အပင် မဟုတ်ဘူး ထူးခြားတာကတော့ protista ပဲ အဲ့ဒီ protista ကို ဇာတ်ရုပ်က မှိုလို့ပြောလို့လည်းမရဘူး အပင်လို့ပြောလို့လည်းမရဘူး တရဝါလို့ပြောလို့လည်းမရ ဒါပေမဲ့ သူရဲ့ kingdom ကို ခွဲခြားကြည့်လိုက်တဲ့အခါမှာ plant like products fungus like products နဲ့ animal like products ဆိုပြီးတော့ တွေ့ရတယ် အပင်ပါလို့ပြောလို့မရဘူး မှိုပါလို့ပြောလို့မရဘူး animal ပါလို့သူတို့ကိုတိတိကျကျပြောလို့မရဘူး plant like အပင်ကဲ့သို့သော အပင်ကဲ့သို့သောဆိုတာဘာလို့လဲဆိုရင် အဲ့ဒီ cell တစ်လုံးနဲ့ရှိတဲ့ protista လေးရဲ့ လုပ်ငန်းစဉ်ကြီး အပင်မှာလှုပ်ဆောင်တဲ့ အချို့သော လုပ်ငန်းစဉ်တွေနဲ့ စင်တရောင်ရောင်ရှိတယ် တူတရောင်ရောင်ရှိတယ် အပင်ရဲ့ လုပ်ငန်းစဉ်နဲ့ လုံးဝကွက်တိ ချွတ်ချွတ်တူနေတာတော့မဟုတ်ဘူး တချို့သော လုပ်ငန်းစဉ်လေးတွေဟာ တူနေတာတွေရှိ ဥပမာ photosynthetic products တွေပေါ့ အဲ့တော့ဒီမှာဆိုလို့ရှိရင် ဒီ products အမျိုးအစားက အလင်းမြေစု အစာဖွဲ့စည်းခြင်းနည်းနဲ့ သူတို့ရဲ့အစာကို သူတို့ကသူတို့ ချက်လုံနိုင်တယ် အဲ့တော့ဒီလုပ်ငန်းစဉ်ဟာ အပင်နဲ့သွားပြီးတော့ တူနေတယ် သို့သော်အပင်ရဲ့ကျန်တဲ့လုပ်ငန်းစဉ်တွေတော့သွားမတူဘူး ဒီလိုမျိုး photosynthetic ဆိုတဲ့ ဖြစ်စဉ်လေးရပဲသွားတူတာ ဒါကြောင့်မို့လို့သူ့ကိုဆရာတို့က plant like products လို့ခေါ်တယ် အပင်ကဲ့သို့သော products လေးဖြစ် လုံးဝချွတ်ချွတ်တော့မဟုတ်ဘူး နောက်တစ်ခုကကြတော့ fungus like products ဒီမှာလည်းဒီလိုပဲ မှိုကဲ့သို့သော products လေးဖြစ်တယ် သို့သော်မှိုသည် multicellular cell အများကြီးလိုပဲ အဲ့တော့ဒီ slim mold ဆိုတဲ့ကြောက်မှု ဒီ slim mold ကြတော့ သူသည် မှိုနဲ့တော့တူတယ် သို့သော်သူက unicellular cell တစ်လုံးနဲ့ဖြစ်တယ် ဒါကြောင့်မို့လို့သူ့ကို fungus like products လို့ခေါ်တယ် နောက်ဆုံးက animal like products animal like products ဆိုတာကလည်းပဲ အဲ့ဒီ products လေးတွေမှာ လှုပ်ဆောင်တဲ့ အချို့သောလုပ်ငန်းစဉ်လေးတွေ တရဝါမှာလှုပ်ဆောင်တဲ့ အချို့လုပ်ငန်းစဉ်နဲ့ သွားပြီးတော့တူနေတာပေါ့ ချွတ်ချွတ်တော့မဟုတ်ဘူး အနည်းငယ်စဉ်တူနေတာ အဲ့တော့ animal like products အောက်မှာဘာတွေပါလဲဆိုရင် protozoan တွေရှိ အဲ့ဒီ protozoan ကဥပမာအဖြစ် amoeba တို့ paramecium တို့ပေါ့ amoeba ကကြတော့ ခေတ်ကိုကိုယ်တိုင်မှသင်ခဲ့ကုန်တယ် paramecium ကကြတော့ အခုဒီကနေ့သင်ရမယ် သက်ရှိလေးဖြစ်တယ် အဲ့တော့အဲ့ဒီသက်ရှိတွေသည် သူတို့ဒီ ကိုယ်ပိုင်အစာမချက်လုံနိုင်ဘူး ဒါကြောင့် heterotrophic nutrition နဲ့အာဟာရပြုရတယ် ဆိုတော့အဲ့ဒီ amoeba တို့ paramecium တို့သည် animal like products တရဝါကဲ့သို့သော products လေးဖြစ်တယ် ဆရာကဒါကိုဘာလို့ဖြစ်စွပြီးပြောရတာလဲဆိုလို့ရှိရင် paramecium ဒီ တရဝါမဟုတ်ဘူးဆိုတာကိုကလေးတို့ကိုသိစေချင်လို့ animal မဟုတ်ဘူး သို့သော်သူသည် animal like products တရဝါကဲ့သို့သော products ဖြစ်တယ် တရဝါကဲ့သို့သော သက်ရှိလေးဖြစ်တယ် သို့သော်တရဝါလို့ပြောလို့တော့သူကိုမရဘူး အဲ့ဒါကတစ်ချက် နောက်တစ်ခုကကြတော့ ဒီ paramecium ကို animal nutrition အောက်မှာ ထည့်ထားရခြင်းအကြောင်းရင်းက paramecium ရဲ့အစာအာဟာရပြုခြင်းဖြစ်စဉ်ဟာ လူနဲ့တရဝါတွေမှာအာဟာရပြုခြင်းဖြစ်စဉ်ကိုနားလည်ဖို့အတွက် အခြေခံကြတဲ့ concept တွေကိုဒီကနေဆရာတို့ကလေ့လာနိုင်တာမို့လို့ animal nutrition သင်ခန်းစာအောက်မှာထည့်ထားတာဖြစ်တယ် animal nutrition အောက်မှာပါတိုင်း paramecium သည် animal မဟုတ်ဘူးဆိုတာတော့ ကလေးတို့ကိုတည်တည်ချာချာမှတ်သားထားစေချင်တယ် ဟုတ်ပြီနော် ဒါကတော့ paramecium ရဲ့ပုံလေးဖြစ်တယ် paramecium one of the most specialized protozoans has various organelles to perform particular vital process အထူးခြားဆုံးသော protozoan တွေကမှတစ်မျိုးဖြစ်တဲ့ paramecium မှာဆိုရင် has various organelles
အင်္ဂါနှုတ်လေးတွေအများကြီးရှိတယ် to perform particular vital process တိကျသောအသက်ရှင်သန်မှုဆိုင်ရာလုပ်ငန်းစဉ်တွေကိုလှုပ်ဆောင်မှုအတွက်အင်္ဂါနှုတ်လေးတွေအများကြီးရှိ in this organism ဒီပါရမီဇီယမ်မှာဆိုရင် feeding is more organized than in amoeba feeding အစာစားတောက်ခြင်းက is more organized ပိုပြီးတော့စုစုစည်းရှိတယ် than in amoeba amoeba မှာထက်ပိုပြီးတော့စုစုစည်းရှိတယ်အဲ့တော့ဒီပါရမီဇီယမ်မှာဆိုရင် nucleus ကနှစ်ခုရှိတယ် micronucleus နဲ့ macronucleus micronucleus ရဲ့တာဝန်က store genetic material ဗီဇပစ္စည်းတွေကိုတိုးလောင်ထားဒီပါရမီဇီယန်ရဲ့ဗီဇပစ္စည်းတွေကို micronucleus ထဲမှာတိုးလောင်ထားတာဖြစ်ပြီးတော့ macronucleus ကကြတော့ self cells activity ဒီ cells ရဲ့လုပ်ငန်းစဉ်တွေကိုစောင့်ရပေးတာဖြစ်တယ်ဒါက macronucleus ရဲ့တာဝန်နောက်ပြီးတော့ပါရမီဇီယန်မှာဆိုရင် cilia ဆိုရဲအမွှေးနုနေတွေအများကြီးရှိတယ်နောက်တစ်ခုကဒီ contractile vacuole အဲ့ဒီ vacuole ရဲ့တာဝန်ကဒီပါရမီဇီယန်ထဲမှာရှိနေတဲ့ရေကိုထိညှိပေး။ရေအများကြီးမဖြစ်အောင်ရေမနှဲသွားအောင်ထိညှိပေး။အရွက်မှလိုပဲအရွက်ဒီရေလိုအပ်တယ်သို့တော့ရေများလို့ရင်လည်းမကောင်းဘူးနှဲလို့ရင်လည်းမကောင်းဘူး။ဒါကြောင့်ထိညှိပေးရတယ်လို့ပဲ။ဒီပါရမီဇီယန်နေသည်ရေထဲမှာနေတာဖြစ်တဲ့အတွက်ကြောင့်ကျင်းသေးပေါက်ဒီဆဲစ်တဲ့ကိုရေတွေကတော့ရောက်ကိုရောက်နေမယ်။ရှိကိုရှိနေမယ်။သို့တော်လည်းပဲအလွန်ကျွံဖြစ်မသွားအောင်ဒီcontractile vacuole တွေကထိညှိပေးတယ်။ဘယ်လိုဆိုတော့ဒီ vacuole ဒီ empty vacuole ဘာမှမရှိသူ့ထဲမှာရေမရှိ။အဲ့ဒီထဲမှာရေရောက်ဖို့ဆိုရင် radial canal လို့ခေါ်တဲ့ဒီမြောင်းလေးတွေဒီမြောင်းလေးတွေဒီ deparamesian ထဲမှာရှိတဲ့ရေတွေကိုစုဆောင်းနေစုဆောင်းပြီးတဲ့အခါမှာဒီ vacuole တွေကိုပို့တယ်။အဲ့လိုပို့တဲ့အခါမှာတဖြည်းဖြည်းနဲ့ contractile vacuole ဖြစ်လာတယ်။ရေတွေဝင်လာတယ်။တဖြည်းဖြည်းနဲ့များလာရင်များလာရင်နဲ့နောက်ဆုံးမှကျတော့ဒီဘက်မှာပြထားတဲ့အတိုင်း prime vacuole ဒီရေဒီအပြည့်ဖြစ်သွားမယ်။အဲ့ဒီအခါကျမှဒီ vacuole ဒီကျုံပြီးတော့ရေတွေကိုစစ်ထုတ်လိုက်မယ်။ရေတွေကိုစစ်ထုတ်လိုက်တဲ့အခါကျတော့တဖန်ပြန်ပြီးတော့ empty vacuole ပြန်ပြီးတော့ဖြစ်သွားတယ်။ဒီ contractile vacuole ဒီ paramecium ထဲမှာရှိတဲ့ရေကိုဒီလိုပုံစံနဲ့ကျုံလိုက်ချဲ့လိုက်လို့ချင်းအပြင်ထိညှိပေးနေတာဖြစ်တယ်။ paramecium feeds on bacteria, small protozoans, algae and yeast. Paramecium တွေက bacteria တွေကိုစားတောက်တယ်. small protozoan လို့ခေါ်တဲ့သူ့ထက်ငယ်တဲ့ protozoan လေးကိုစားတောက်တယ်. paramecium တွေလည်း protozoan ပဲ. သူ့ထက်ငယ်တဲ့ protozoan တွေကိုစားတောက်တယ်. ပြီးတော့ algae ဆိုတဲ့ရင်ကြီးတွေကိုစားတယ်. yeast ဆိုတဲ့တဆေးတွေကိုစားတယ်. paramecium တွေကဒါကိုစားတယ်. ဘလို့နည်းနဲ့အစာစားလဲဆိုရင်အဲ့ဒီအစာစားတွေကိုဘလို့ရယူလဲဆိုရင် cilia in the oral group oral group ဆိုတာကရင်းမြောင်ဒီနေရာကကရင်းမြောင်အဲ့ဒီကရင်းမြောင်ထဲမှာရှိတဲ့ cilia အမွှေးနုတွေဒီ beat constantly အဆက်မပြတ်လှုပ်ခတ်ကြတယ်ဒီလိုမျိုးအဲ့လိုအဆက်မပြတ်လှုပ်ခတ်ပြီးတော့ drive a current of water containing food အစာအစာတွေပါဝင်တဲ့ရေစီးကြောင်းကို drive သွင်းယူတယ်ဒီလိုမျိုးလေး cilia တွေဒီအဆက်မပြတ်လှုပ်ခတ်နေရတာကနေအစာအစာတွေပါတယ်ရေစီးကြောင်းတွေကိုတွင်းယူတယ်။အဲကိုလဲဆိုရင် towards the cytostome. cytostome စီကိုတနည်းအားဖြင့် cell mark cell basal လို့ခေါ်တယ်။နော်ဒီနေရာလေးကို cytostome လို့ခေါ်တယ်။ဒီအဆင့်ကိုဆရာတို့က ingestion အစာမျိုးတဲ့ဖြစ်စဉ်လို့သတ်မှတ်မယ်။နောက်တစ်ဆင့်ကြတော့ cytostome opens into the short cytophanous gullet. cytophanous နောက်တစ်နည်း gullet လို့ခေါ်တယ်။မြန်မာလိုဆိုရင်တော့ cell လို့ short to down နဲ့ cell လို့ cytostome လို့ခေါ်တဲ့ cell basal opens ပွင့်သွားတယ် into the short cytophanous to down နဲ့ cell မျိုးတွေကိုပွင့်သွားတယ်ဒီနေရာက gullet cell မျိုးအဲ့လိုပွင့်သွားပြီးတဲ့နောက်မှာ ending in the endoplasm ဘယ်မှာဆုံးလဲဆိုတော့ endoplasm မှာဆုံးသွားတယ်ဒါက endoplasm အဲ့တော့ cytophanous လို့ခေါ်တဲ့ cell မျိုးဒီ cytostome cell basal မှာစတယ် open စပြီးတော့ပွင့်တယ်ပြီးတဲ့အခါမှာ ending in the endoplasm endoplasm မှာစုံသွားတယ်အဲ့တော့ endoplasm ဆိုတာကကိုယ်ထဲမှာသင်ခဲ့ရတဲ့အမေဘာသင်္ကန်းစာမှာသင်ခဲ့ရဘူးတယ် cytoplasm ကိုနှစ်ခုခွဲရင် endoplasm နဲ့ectoplasm ဆိုပြီးတော့ရတယ်
endoplasm ကကြတော့ cytoplasm ရဲ့အတွင်းပိုင်းကိုပြောတာဖြစ်တယ်နော်ဒီပိုင်းနေသည်ဒါသည် endoplasm endoplasm ကကြတော့ cytoplasm ရဲ့အပြင်ဘက်ပါလွာတဲ့အပိုင်းလေးနော်ဒီပါလွာတဲ့အပိုင်းလေးကိုကြတော့ဘာလို့ခေါ်လဲဆိုရင် endoplasm လို့ခေါ်တယ်ဒီ endoplasm ထဲမှာ nucleus တို့ vacuoles တို့စတဲ့ organelles တွေဒီ endoplasm ထဲမှာရှိတယ်အဲ့တော့ဒီ cytoplasm ဆဲလ်လေမျိုးတွေလည်းအဲ့ဒီ endoplasm ထဲမှာစုံသွားတယ်ပြီးတော့ two bands of panniculus panniculus ဆိုအစာရည်ရဲ့ဒီနေရာလေးအစာရည်ရဲ့အတန်းနှစ်တန်းဟာ fuse cilia cilia တွေနဲ့ပူးနေတယ် cilia ဆိုတဲ့အမွှေးနှုတွေနဲ့ပူးနေတဲ့အစာရည်ရဲ့အတန်းလေးနှစ်တန်းဒီ gather the food အစာတွေကိုစုဆောင်းနေဘယ်မှာစုဆောင်းလဲဆိုရင် at the posterior end of the cytoplasm ဆဲလ်လေမျိုးရဲ့နောက်ဘက်အဆုံးပိုင်းမှာ in a vacuole of water ဆဲရည်ကွက်ထဲမှာဆဲလ်လေမျိုးရဲ့နောက်ဘက်အဆုံးပိုင်းမှာရှိတဲ့ဆဲရည်ကွက်ထဲမှာအစာအစာတွေကိုစုဆောင်းနေအဲ့တော့ဒီလိုမျိုးပေါ့ panniculus ဆိုတဲ့အစာရည်ရဲ့လေးဒီဆဲပစက်ကိုရောက်လာတဲ့အစာတွေကိုအတွင်းကိုရက်ပြီးတော့ gather စုဆောင်းနေစုဆောင်းတဲ့အခါမှာတဖြည်းဖြည်းနဲ့အစာတွေဒီ cytoplasm တွေကိုဝင်လာမယ်ဝင်လာရင်ねသူ့ရဲ့အဆုံးမှာ vacuole of water ဆဲရည်ကွက်လေးဖြစ်လာတယ်တဖြည်းဖြည်းနဲ့အစာတွေများလာလေလေများလာလေလေအဲ့ဒီ vacuole of water ဆဲရည်ကွက်လေးထဲမှာအစာတွေဝင်လာမယ်အစာတွေတဖြည်းဖြည်းများလာတဲ့အခါမှာ vacuole ကလည်းကြီးလာဒါကြောင့် food vacuole forming အစာရည်ကွက်ဖြစ်လာဒါကို formation of food vacuole အစာရည်ကွက်ဖြစ်ပေါ်ခြင်းအဆင့်လို့သတ်မှတ်မယ်အဲ့တော့အဲ့ဒီအစာရည်ကွက်ဒီအစာတွေများလာတော့ထိမထားနိုင်တော့ဘူးအဲ့လိုထိမထားနိုင်တော့တဲ့အခါ the vacuole constrict of vacuole the constrict of ယုံထွက်သွားတယ် and begins to move စပြီးတော့ရွေ့တယ် in the endoplasm endoplasm နဲ့မှာ as a food vacuole အစာရည်ကွက်အနေနဲ့စပြီးတော့ရွေ့လျားတယ် water vacuole လို့ခေါ်တဲ့ဆဲရည်ကွက်ထဲကိုအစာတွေဝင်လာများလာတော့သူသည် food vacuole ဆိုတဲ့အစာရည်ကွက်ဖြစ်လာတယ်အဲ့ဒီအစာရည်ကွက်ကတဖြည်းဖြည်းကြီးလာတဲ့အခါထိမထားနိုင်တော့ဘူးဒါကြောင့် constraint of ယုံထွက်ပါတယ်အဲ့လိုယုံထွက်ပြီးတဲ့အခါ endoplasm ထဲမှာစပြီးတော့ရွေ့လျားတယ်သူကရွေ့လျားတော့ another vacuole forms in its place သူထွက်သွားတဲ့နေရာမှာနောက်ထပ် vacuole တစ်ခုကဖြစ်ပေါ်လာဒီလိုမျိုးပထမ vacuole ကလွတ်ထွက်သွားတဲ့အခါသူရှိခဲ့တဲ့နေရာမှာနောက်ထပ် vacuole တစ်ခုထပ်ပြီးတော့ဖြစ်ပေါ်လာ streaming movement of the endoplasm endoplasm ရဲ့ရွေ့လျားမှု streaming movement စီးဆင်းနေတဲ့ရွေ့လျားမှု endoplasm ဒီ cells ထဲမှာအငြိမ်မနေဘူးသူကရွေ့လျားနေတယ်ဘလို့ရွေ့လျားနေလဲဆိုရင်စီးဆင်းပြီးတော့ရွေ့လျားနေတယ် endoplasm ရဲ့စီးဆင်းရွေ့လျားမှုဟာ carries သယ်ဆောင်သွားတယ် the vacuole ကိုသယ်ဆောင်သွားတယ် in a definite route တိကျတည်ကြတဲ့လမ်းကြောင်းတိုင်းသယ်ဆောင်သွားတယ်ဒါကြောင့် circulating food vacuole ဒီစပြီးတော့လဲပတ်တော့ဒီလမ်းကြောင်းလိုက်သူပြီးလှည့်ပတ်တော့မယ် first posteriorly ပထမဆုံးတော့သူကနောက်ဘက်ကိုအရင်ရွေ့တယ်အဲ့တော့ခုနဒီနေရာကနေခလေးလိုကြည့်လိုက်ပြီဒီမှာဆဲရည်ကွက်တီအစာရည်များလာတဲ့အခါအစာရည်ကွက်ဖြစ်လာတယ်ထိမထားနိုင်တော့ constraint of ယုံထွက်သွားတယ် began to move စပြီးတော့ရွေ့တယ် in the endoplasm နေကိုအဲ့တော့ပထမဆုံးကအနောက်ဘက်ကိုရွေ့တယ် posteriorly နောက်ဘက်ကိုရွေ့တယ်ဒါကအရှိဒါကနောက်အဲ့တော့သူဒီပထမဆုံးအစ်မအနောက်ဘက်ကိုရွေ့တယ်။ပြီးတဲ့အခါမှာ then forward ရှေ့ကိုပြန်ရွေ့တယ်။ရှေ့ကိုရွေ့တယ်။နောက်တစ်ခါကျတော့ apparently အထက်ကိုရွေ့တယ်။နောက်ဆုံးကျတော့ again posteriorly နောက်ဘက်ကိုပြန်ပြီးတော့ရွေ့တယ်။အဲ့ဒါဒီဘယ်ကိုရောက်ဖို့လဲဆိုရင် to reach the cell anus near the oral groove ဂရင်းမြောင်းရဲ့အနားမှာရှိတဲ့ cell anus cells အုံကိုရောက်ဖို့အတွက်သူဒီနောက်ဆုံးအနေနဲ့နောက်ဘက်ကိုပြန်ပြီးတော့ရွေ့သွားတယ်။ဒါက cell anus တော့နောက်ဘက်ကိုရွေ့သွားတယ်။ဒီအဆင့်ကိုဆရာတို့က road of food vacuole အစာရည်ကွက်ရဲ့အလန်းကြောင်းလို့ဆရာတို့ကသတ်မှတ်တယ်။ပြီးတဲ့နောက်မှာခဲတို့ဓာလေးကိုကြည့်မယ်ဆိုလို့ရှိရင်ဒီမြားလေးတွေဒီအစာရည်ကွက်လေးရဲ့တွားရလမ်းကြောင်းလေးဖြစ်တယ်။သူဒီ cytoplasm ရဲ့အဆုံးကနေစထွက်လာတယ်။ပထမအနောက်ပြီးတော့အရှိကိုပြန်သွားတယ်အပေါ်တက်တယ်ပြီးတော့နောက်ကိုပြန်သွားရင်ね cell anus ကိုရောက်သွားတယ်
သူ့ရဲ့လမ်းကြောင်းအဲ့ဒီလမ်းကြောင်းတစ်လျှောက်မှာရှိနေတဲ့ food value လေးကိုကြည့်လိုက်ရင် food value လေးဒီတဖြည်းဖြည်းနဲ့အရွယ်စားသေးသွားတယ်အဲ့ဒီထဲမှာရှိနေတဲ့အစားအစာတွေရဲ့ပမာဏတွေလည်းနည်းသွားတယ်အဲ့ဒါကဘာလို့လဲဆိုတော့ the food is digested by the action of enzyme အစာတွေကို is digested ခြေဖြတ်တယ် by the action of enzyme enzyme တွေကခြေဖြတ်ကြတယ် secreted by the endoplasm endoplasm နဲ့ကနေစစ်ထုတ်လိုက်တဲ့ enzyme တွေကဒီ food vacuole ထဲမှာရှိတဲ့အစာတွေကိုခြေဖြတ်ကြတယ်ဒီစစ်ကို digestion လို့ဆရာတို့ကသတ်မှတ်တယ်ပြီးတဲ့အခါမှာအဲ့လိုခြေဖြတ်ပြီးလို့ခြေပြတ်သွားတဲ့အခါရလာတဲ့အစာတွေကို absorb ဆုပ်ယူတယ် by the surrounding protoplasm အဲ့ဒီ food vacuole ရဲ့ပတ်ပတ်လည်မှာဝင်ရနေတဲ့ protoplasm တွေကဆုပ်ယူတယ် protoplasm ဆိုတာဆရာသင်မှုတယ် protoplasm ဆိုတာဒီ cytoplasm plus organelles organelles တွေရဲ့ cytoplasm တွေကိုပေါင်းပြီးတော့ protoplasm လို့ခေါ်တယ်။အဲ့ဒီ protoplasm ကခြေပြတ်သွားတဲ့အစာတွေကိုစုပ်ယူနေ to be stored တိုလောင်ဖို့ or ဒါမှမဟုတ် use အသုံးပြုဖို့ for vital activities အသက်ရှင်သန်မှုဆိုင်ရာလုပ်ငန်းစဉ်တွေအတွက် and group ကြီးထွားဖို့အတွက်ခြေပြတ်လိုက်လို့ခြေပြတ်သွားတဲ့အစာတွေကို protoplasm တွေကစုပ်ယူပြီးတော့တိုလောင်တဲ့အခါလဲရှိတယ်။ဒါမှမဟုတ်အသက်ရှင်သန်မှုဆိုင်ရာလုပ်ငန်းစဉ်တွေကြည့်ထွားဖို့အတွက်အသုံးပြုလိုက်တာလေရှိတယ်အဲ့တော့ဒီဖြစ်စဉ်ကိုကြတော့ absorption ဆုပ်ယူခြင်းဖြစ်စဉ်ကိုသတ်မှတ်မယ်အဲ့တော့ဒီ food vacuole လေးကိုပြန်ကြည့်မယ်ဆိုရင်နောက်ဆုံး cell inness ကိုရောက်သွားတဲ့အခါမှာကျန်နေတဲ့အစာတွေရှိတယ်အဲ့ဒီအစာတွေဒီတနည်းအားဖြင့်ပြောရင်ဘလို့ချစ်ချစ်မချေပြတ်နိုင်တော့တဲ့အရာတွေမချေပြတ်တဲ့အတွက်ကြောင့်ဆုပ်ယူလို့လည်းမရတော့တဲ့အရာတွေအဲ့ဒီအတွက် indigestible residues ခြေဖြတ်လို့မရတော့တဲ့အကျွမ်းကျန်တွေဟာ indigestible ဆိုတာခြေဖြတ်လို့မရတော့တဲ့ residue အကျွမ်းကျန် in the vacuoles vacuoles ထဲမှာရှိတဲ့ခြေဖြတ်ရမရတော့တဲ့အကျွမ်းကျန်တွေကို are ingested စွန့်ထုတ်လိုက်တယ် at the cell inness ဆဲရဲ့စုံကနေပြီးတော့စွန့်ထုတ်လိုက်ဒီအဆင့်ကိုဆရာတို့က ejection စွန့်ထုတ်ခြင်းအဆင့်လို့သတ်မှတ်တယ်ဒါပြီး paramecium ရဲ့အစအစာကိုစတင်ရယူတဲ့အဆင့်ကနေပြီးတော့cells ထဲမှာဘယ်လိုတွေလှုပ်ဆောင်တယ်လဲဘယ်လိုတွေ digestion ခြေဖြတ်တယ်လဲဘယ်လိုတွေ absorption ဆုပ်ယူတယ်လဲเนาะပြီးရင်ဘယ်လိုလှည့်ပတ်တယ်လဲနောက်ခြေဖြတ်လို့မရတဲ့အရာတွေကိုဘယ်လိုမျိုးစွန့်ထုတ်လိုက်တယ်လဲဆိုပြီးအဆင့်ဆင့်အကြောင်းအရာတွေကိုဆရာတို့သင်ကြားခဲ့ရတာဖြစ်တယ်ဒါကြောင့်မို့လို့ဒီ paramecium ရဲ့အစာစားခြင်းဖြစ်စဉ်ကိုအနှစ်ချုပ်လိုက်မယ်ဆိုရင်ပထမဆုံး ingestion အစာမျိုးတွေ now formation of food vacuole အစာရေကွက်ဖြစ်လာတယ်ပြီးတဲ့အခါမှာ route of food vacuole အဲ့ဒီအစာရေကွက်လေးဒီ cell တဲ့မှာသူ့ရဲ့ definite route တိကျတဲ့လမ်းကြောင်းတိုင်းသွားတယ်အဲ့လိုသွားနေရင်ね digestion ခြေဖြတ်တဲ့ဖြစ်စဉ်တွေဖြစ်တယ်เนาะ endoplasm တွေက enzyme တွေကအစာတွေကိုခြေဖြတ်တယ်ခြေဖြတ်လို့ခြေပြတ်သွားတာတွေကို protoplasm က absorb ဆုပ်ယူတယ်ခြေဖြတ်လို့မရတော့တဲ့အကျွမ်းကျန်တွေကိုကြတော့ejection ဆုံးထုတ်ပစ်တယ်အဲ့တော့ဒါဒီ paramecium ရဲ့အစာစားတောက်ခြင်းအာဟာရပြုခြင်းအနှစ်ချုပ်ဖြစ်တယ်ဒီ paramecium လေးရဲ့အစာစားခြင်း basic concept လေးကိုယူပြီးတော့ဆရာတို့ကနောက်သင်ခန်းစာတွေမှာလူသားတွေရဲ့ရှုပ်ထွေးတဲ့အာဟာရပြုခြင်းအကြောင်းအရာတွေကိုဆက်လက်သင်ကြားသွားမှာဖြစ်ပါတယ်ဒီနေ့သင်ခန်းစာကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်